ိဘနှစ်ပါးနဲ့အတူနေခဲ့ရတဲ့အချိန်ကသူ့အတွက်ရှားတယ်။သူလေးတကွဲတပြားနဲ့နေခဲ့ရတဲ့အချိန်ကများတယ်။သူကငငယ်လေးကလေးကမမေတို့နဲ့တိတ်မနေခဲ့ရဘူး။သူကသူ့အဖွာနဲ့သူ့အူနဲ့တူတူနေခဲ့ရတာပေါ့နော်။တရမ်းလိမ်မာတဲ့ကလေး။သူကလေသူ့ကိုယ်တိုင်အလုပ်လုပ်တယ်။သူ့ကိုယ်တိုင်ဒီကြောင်တက်ပြီးရင်လေအလုပ်သွားလုပ်ပြီးစိတ်တက်ခိုင်မှန်တဲ့ဆန်ရပေါ့နော်။ကိုကုတ်ကိုယုံကြည်မှုကိုအမြဲတမ်းထားတတ်တဲ့ဒီစိတ်တက်ကိုတော့အမေနဲ့သူနဲ့ကတော့တူတယ်။ဒီနေ့ကငငယ်တုန်းကကြာကြသူ့အဖေကအမေတို့အိမ်အောင်ကြပြီးတော့သူ့အဖေကဟိုသူတွေမှာဒါကန်တရားပဲပေါ့နော်အလုပ်သိပ်မလုပ်နိုင်ဘူးဒါရဲ့သူကနည်းနည်းယောဂရှိတာပေါ့နော်သိပ်အလုပ်မလုပ်တော့အိမ်မှာပဲနေတာကများရတာပေါ့နော်မမေတို့ပဲအလုပ်မမေပဲအလုပ်လုပ်တာပေါ့နော်ဒါကကြတော့လေကန်တရားပဲပေါ့နော်ဒါသူ့အဖေရဲ့ဖြစ်တည်မှုပဲလေနော်ဒါအဲ့တော့အဲ့ဒါကိုတော့မမေတို့လိုက်ခံစားလို့မရဘူးဒါပေမဲ့ကိုဘယ်လိုစူးစမ်းရမလဲပေါ့အဲ့ဒါတဲ့အချိန်မှာမမေတို့ဒီလိုပဲပေါ့နော်မမီတို့မမီပုံယုံကန်ရတာပေါ့နော်ဒီဒီရုပ်ကြကဒီလိုဟိုနေမကောင်းနေတဲ့ဖြစ်တယ်ဆိုတော့သူ့ရဲ့အားပါကိုယ့်ရဲ့အားပါစုပြီးတော့ကိုတယောက်တည်းယုံကန်ရတာပေါ့နော်ယုံကန်ရတဲ့အချိန်မှာပါရဲ့ဘယ်လိုပြောရမလဲဆိုတော့နင်းနီးကိုခလဲကြတော့အမေလိုပဲပေါ့နော်အရင်စိတ်ချက်ခိုင်မာတဲ့ကလေးမျိုးဟိုလုံနိုင်တယ်ပေါ့နော်ဟိုလုံနိုင်တယ်ပေါ့အဲ့လိုလေးတွေပေါ့အဲ့လိုကလေးမျိုးဖြစ်စေချင်တယ်သူငငယ်လေးကလေးကလေအာဖြစ်စေခြင်းတဲ့အတွက်ကြောင့်မို့လို့အမေကလေသူ့ကိုအမြဲတမ်းပြော့ပြတယ်ဆုံးမတယ်ပြော့ပြတယ်ဒီလိုနေရမယ်ဒီလိုထိုင်ရမယ်ဟိုမှာလူတွေကြားတဲ့သွားရင်ဘယ်လိုနေရမလဲဘယ်လိုထိုင်ရမလဲအဲ့လိုဝင်ဆက်နိုင်အောင်ပေါ့နော်မမေအနောက်ကနေငငယ်လေးကလေးကမကြောက်အောင်မကြောက်မရွံ့အောင်ပေါ့နော်ဒါမမေအဲ့လိုသင်ပြပေးတယ်နောက်ပြီးတော့မမေနဲ့သူနဲ့ကလည်းတရားတရားဖေးမှားပြီးတော့လေမမေမှလည်းမမေမှလည်းစိတ်ပီစီမှုတွေပင်ပန်းမှုတွေအများကြီးပေါ့ဒါရဲ့ဒီ family တစ်ခုကိုမမေကဒီတိဆောက်လာခဲ့ရတယ်ဆိုတော့ပေါ့နော်ပင်မဲမှုတွေအများကြီးတစ်ခါတည်းကြာရင်အရင်ပင်မဲတဲ့ခါကြာရင် तू ကမမေကိုပြန်ဖေးမရတယ်။တာမီနှစ်ယောက်ကအမြဲတမ်းတိုင်ပင်မိတယ်။နောက်ပြီးမမေနဲ့ तू နဲ့ကလည်းများသောအဖြစ်မမေနာမှာ तू လာအိတ်တာများတယ်။များတဲ့ဆိုတော့သူ့ရဲ့အခက်ခဲတွေရောသူ့ရဲ့စိတ်ပိုင်းဆိုင်ရာအခက်ခဲတွေရောသူခံစားချက်တွေရောမမေမှာရော तू နဲ့ထတ်တူပေါ့တယောက်နဲ့တယောက်အမြဲတမ်းဖလှယ်ပြစ်တယ်ဆိုတော့တာမီနှစ်ယောက်လေးကလေတငယ်ချင်းတကန်တာတာမီတကန်တာနဲ့အဲ့လိုပဲနေဝါကြတာများတဲ့အတွက်ကြောင့်မို့လို့တာလေးရဲ့စိတ်ပိုင်းဆိုင်ရာကတော့တန်ဒီချက်တန်ဆွမ်းမှုပိုင်းဆိုင်ရာပေါ့နော်ဒီလိုကတော့စိတ်တက်ခိုင်မှန်တဲ့ဆိုင်ရာပေါ့နော်ကိုကုတ်ကိုယုံကြည်မှုကိုအမြဲတမ်းထားတတ်တဲ့ဒီစိတ်တက်ကိုတော့အမေနဲ့သူနဲ့ကတော့တူတယ်အဲ့အတွက်ကြောင့်မို့လို့လဲမမေတို့ကဒီအဓိကမမေတို့ဒီ family တစ်ခုကိုဖျက်ဆီးနိုင်ရတာဒီစိတ်တက်နဲ့ပဲမမေတို့တွားခဲ့တာပေါ့နော်ကြိုးစားခဲ့တာပေါ့ဒါရယ်ဟုတ်ဒီကနှစ်ပါးနဲ့အတူနေခဲ့ရတာလားအဲ့လိုပြပြလေးနေခဲ့ရတာအိုဘယ်လိုပြောရမလဲဆိုတော့မိဘနှစ်ပါးနဲ့အတူနေခဲ့ရတဲ့အချိန်ကသူ့အတွက်ရှားတယ်။သူလေးတကွဲတပြားနဲ့နေခဲ့ရတဲ့အချိန်ကများတယ်။သူကငငယ်လေးကလေးကမမေတို့နဲ့တိတ်မနေခဲ့ရဘူး။သူကသူ့အဖွာနဲ့သူ့အူနဲ့တူတူနေခဲ့ရတာပေါ့နော်။အာမမေတို့ကတော့တခြားတနေရာမှာပေါ့နော်။အလုပ်လုပ်နေရတာပေါ့။မမေတို့ကနေဘက်တီဆိုတော့မမေတို့နေမှာအလုပ်ဆင်းလုပ်ရတယ်။မမေတို့ကပင်ပန်းခဲ့တယ်လေ။ပင်ပန်းခဲ့တဲ့မမေတို့ကမိုးရောင်နေပူမရှောင်ဘဲမမေတို့ကအလုပ်လုပ်ခဲ့ရတယ်ဆိုတော့မမေတို့နားမှာသူ့ကိုထားလို့မဖြစ်ဘူးလေ။လူရဲ့ပညာရေးရှိတယ်။နောက်ပြီးတော့မမေတို့နောက်ပဲသူချက်ချက်မကွာလိုက်လို့မဖြစ်တဲ့အတွက်ကြောင့်မို့လို့မမေကတကွဲတပြားသူကကြတော့သူ့အဖွားအိမ်မှာအမြဲတမ်းကြံနေခဲ့တာပေါ့နော်။အဲ့ဒါပြီးတော့လေမမေတို့ရန်ကုန်ကိုပြောင်းလာကြတာပေါ့နော်။ကလေးတွေပညာရေးအတွက်ရန်ကုန်ပြောင်းလာတဲ့ခလဲကြတော့အသားရဲ့မမေတို့နဲ့တူနေမှာပေါ့။တူတူနေတဲ့အချိန်ခလဲကြတော့သူကအဖွားတွေနဲ့အရင်ဦးတွေနဲ့တူနေစဉ်တော့သူကကြတော့နည်းနည်းလေးရုပ်ကြလေးဆန်တယ်။အမမေရတယ်ဟိုစီးပွားရေးအထိုင်လျောက်တယ်ကိုရန်ကုန်မှာရက်တည်နိုင်တဲ့အနေထားမျိုးတစ်ခုဖြစ်လာပြီပေါ့နော်ဖြစ်နေတဲ့အတွက်ကြောင့်မို့လို့အာမမေကတော့ကိုကုတ်ကိုဆုံးဖြတ်ချက်ချလိုက်တာကတော့ငါဒီလိုပတ်စံတွေပဲဟိုလိုက်ရှာလို့ဟိုစူးစမ်းနေလို့မဖြစ်သေးဘူးငါ့မှာငါသမီးရှိတယ်ငါသားရှိတယ်ဒီကလေးနှစ်ယောက်တွေ့တဲ့အနာကက်ကောင်းဖို့ဟိုသူတို့ရဲ့ပညာတက်ဖို့မမေကပညာတက်တာလူချင်းတယ်မမေတို့အတိုင်းဝိုင်းကခလဲကြတော့ပညာတက်တဲ့လူတွေညားတယ်ပေါ့နော်ဒီပညာနဲ့ပဲအလုပ်လုပ်စားရတယ်ပညာနဲ့ပဲဒီနိုင်ငံသားမှာပဲနေတာညားကြတယ်ကြောင်တက်ကြတယ်ဒီညားကြတယ်ပေါ့အဲ့မှနေတယ်ဆိုမမေကသူတို့ကအရန်အားကြတယ်နောက်သူတို့ရဲ့ဖြစ်တည်မှုတွေကအရန်အားကြတော့ဟာဒီလောက်ရန်ကုန်မှာပြောင်းတက်မယ်ဒီလိုပဲရန်ကုန်မှာပဲဟိုဈေးရောင်းစားမှာပေါ့နော်ဟိုနေဘက်အလုပ်ကတော့မလုပ်တော့ဘူးတချို့တနေပဲထားထားခဲ့တယ်မှာလှုပ်လို့ရတဲ့ညာထားထားခဲ့ပြီးတော့ရန်ကုန်မှာပဲဒီဈေးလေးရောင်းစားပြီးတော့အုံမကွာအိမ်မကွာပဲနဲ့နေပြီးတော့ငါသားသမီးနှစ်ယောက်ကိုတော့ငါပညာရေးပက်လိုင်းကိုတတ်တော့မယ်ဆိုပြီးတော့မမေအဲ့ဒီချိန်မှာဒါလည်းမမေပဲအဲ့ဒီချိန်မှာမင်းကြီးကိုမမေအဖွားစီကနေခေါ်ခဲ့တယ်ခုနှစ်တန်းလောက်အရင်မှာသူ့ကိုမမေလက်ထဲရောက်တာနဲ့မမေဆိုင်ကလည်းအိမ်မှာပဲဆိုတော့ဒါရယ်ဒီကလေးလေးကိုကိုယ်တိုင်ကိုပြီးရင်ပြီးနဲ့မမေ
ปงตวินโลยาบิบ่สุบิรอกอันเนี่ยตู้ผิดติหมู่กะเลียตัวเนเนยกจาสันเนี่ยผิดติหมู่เรโกมันมีเปียงทุ่ละเปียงทุ่ละบิรอซะเปนอะซะตรงอ่ะตัวยกจาเกยกจาสันสันสุเจลีเนี่ยไอ้หลูนี่แต่ๆตัวแม้แต่ตู้บ่จีๆกะละเนี่ยไปผิดนี่ละบ้องมีเนี่ยอันน่ะกูอ่ะเลยอะหล่าใจเดอเมียวสุรอเลยกูตะมีเลโหละจีละตัวยกเลียละชิเสียเลยอะหล่าใจเดอเมียวสุรอะหล่าเลผิดสีจินละบ่เอกเรยะซะบิรอไส้บิรอ ထက်ချက်မကွာဘူးသူ့နားမနေဘူးတော့ပြောင်းလဲတယ်သူတို့ចောင်းပို့ចောင်းကြည့်သွားဆက်မမေးပဲတိုင်ခိုင်တိုင်ခိုင်လုပ်ရင်းနဲ့ဒီလိုပဲသူတို့ကိုစိတ်ချစိတ်ပိုင်းဆိုင်ရာပေါ့အာပီရင်နဲ့အမေဒီအိမ်မှာပဲအလုပ်လုပ်တယ်အနေကအလုပ်တွေကိုတော့ဒီလိုထားထားတယ်ဒါလေးနေပဲမမေလောက်သွားတာအခုချိန်ထိပဲဆိုပါတော့မမေသားလေးအမေအမေသားလေးအဖေပဲဟုတ်ကဲ့နောက်သူ့ဖေလဲလေတားရဲ့ဒီလိုဒီလို ဒီโปรแกรมฟรมนี่ဖြစ်နေကြတဲ့အထဲမှာဒါမှသူ့ဖေကကိုပစ်မှာလေကိုပစ်မှာကကိုပစ်ပထမလှိုင်းမှာပေါ့နော်ဆုံးသွားတယ်ဆုံးသွားတဲ့အချိန်မှာသူစင်ကာပူမှာပေါ့ပေါ့နော်အဲသူအလုပ်လုပ်နေတယ်ဒါသူကလေသူကသူကចောင်းတက်ကလေးကလေသူ့ကိုယ်တိုင်အလုပ်လုပ်တယ်အမေကိုတနာတာပေါ့နော်မအေးကိုယ်တိုင်ရက်တီခဲရတယ်ဆိုတော့မအေးကိုတနာတော့လေတရမ်းနေမာတဲ့ကလေးသူကလေသူ့ကိုယ်တိုင်အလုပ်လုပ်တယ်သူ့
ตัวนักเรียนตาเป็ดที่ว่าเลยสุพีอารีสุโรเลยอาสุโรตัวไอ้มาเป็นนี่เลยนี่วิโรตัวเย่ลูกอาการเนี่ยเป็ดตัวดีจังกูจะว่าเราบ่เนาะตัวพี่ก็แค่ได้ตายไปไอ้เมื่อกี้เราโอ้ไอ้ที่เชิงแค่ได้จ้าเราเน่ามันนี่วิโรที่สับปูไปมูเอาเราตัวปูเล่าเราบ่ตัวปูจูซ่าเราบ่ตัวเย่สิ่งเจ้าไอ้ลูกชิ้นเราตัวเลยตะยอกกันนี่ตะยอกเดนนี่แค่ได้จ้ามาตะยอกกันนี่แค่ได้จีก้าสีลาเราบ่เนาะตัวตัวก้าจ้าเราตะยอกเดนนี่ยาดาก้าเรามาทุ่งเซนมูบ่ตายเย่เราตัวเลยเนเน่เลยสิ่งก้าจำมาว่าตั้งมาเลยสุดเลยไอ้ลูกเลี้ยงพ่อตัวไอ้ลูกเล็กๆแค่ยาเลยนับวิโรไม่มีรู้ว่าปลุกเปลี่ยนมาเลยตัวพี่ก็ตัวเล็กๆนี่เด็กใช่มาเว้ยตัวไอ้ที่ใช่หนุ่มอ่ะล่าสารเลยก้าวเลยตายเลยจังปีว่าเลยล่าสารเลยก้าวเลยเล็กๆเด็กใช่มาเว้ยตัวพี่ปัจจุบันกูเบ้ไล่มาส่งว่าเลยส่งว่าเราตัวเปลี่ยนตัวเช่นนะพ่อเนาะไอ้ตัวเปลี่ยนอะไรเลยอะไรเปลี่ยนอะไรเลยเช่นงานนี้ทราบวิโรไม่มีรู้มาตามมีเนี่ยเอาไปเช่นเลยตัวมองเลยไอ้เช่นหนุ่มเงยดีเลยไม่มีแล้วเงยดีเลยสู้อ๋อดีไอ้นี่ดีไอ้มาไม่ได้ยาวเท่าชีเดงานเลยนิมาพี่ดมเองมารู้มีตาสูตรงยาวดีดีลูกเบ้มาทำวินัยในนิลูยาดาเบ้สูบีโรตัวอะไรกันนี่ลูกทวบีโรไม่มีเนี่ยจู่ๆนิบีโรจูซาระเนาะกูต้องมีการจะรอตายเองกูมวยได้ไม่สุดหรอกแต่เนื้อเส้นลิ้นเนี่ยตายยาววิสูงไหมกูมีสิ่งเดียวมาคลีลีใจไหมคลีลีใจไหมนี่นี่เดี๋ยวสุดหรอกตายแต่เนื้อเส้นลิ้นเนี่ยยาววิกูตุ่มชิมใจนี่เดี๋ยวก้าวส่งกูเลยลูกพี่ดาระเนาะตัวจันทร์นั่นด้วยอะไรเนี่ยกงลูกพี่ดาราจะมองลูกตัวก้าวส่งลูกพี่นั่นเองลูกมียงจีบาร์เลยนับว่าดีแต่เนื้อเส้นลิ้นเนี่ยเยี่ยมมาเลยตัวยี่ยี่จันทร์เนี่ยสองพี่พี่เนี่ยเนาะดียี่ตีนั่นเองเนาะไอ้ตัวจะมองเลยมีกงอยู่บาร์เลยเนาะตัวเดียวโอเค